မင်္ဂလာပါဒေါက်တာပြုသည်ဟာယင်ပျော်ရွှင်ပါစေစာအုပ်ထဲကကိုချင်းစာတက်ပါစေဆိုတဲ့ဆောင်းပါးလေးကိုဖတ်ပြခြင်းပါတယ်ကိုချင်းစာတရားလို့ပြောလိုက်ရင်ကျွန်တော်တို့ကဘာသာရေးနဲ့ဆိုင်တယ်ပရဟိတသမားတွေနဲ့ပဲဆိုင်တယ်လို့ထင်တတ်ကြတယ်အမှန်တော့မဟုတ်ပါဘူးကိုချင်းစာတရားဆိုတာဘဝမှာအောင်မြင်ခြင်းသူတိုင်းရှိရမယ်အရေးအသွေးတစ်ခုပဲဖြစ်ပါတယ်စကေးဆိုတဲ့ကျွမ်းကျင်မှုမှာအဆင့်3ဆင့်ရှိပါတယ်။နံပါတ်1အတက်ပညာတက်ကြွမှု Technical Skill နံပါတ်2လူတွေကိုစီမံခန့်ခွဲနိုင်စွမ်း Human Skill နံပါတ်3သဘောတရားရေးရာကျွမ်းကျင်မှု Conceptual Skill တို့ဖြစ်ပါတယ်။နောက်ဆုံး Conceptual Skill ကိုခြံခဲ့လိုက်ပါမယ်။ဥပမာဆရာဝန်တယောက်သူ့အလုပ်မှာတိတ်ကျွမ်းကျင်နေဆိုရင် Technical Skill ပြည့်ဝတယ်လို့ခေါ်ပါတယ်။ဒါပေမဲ့ဒီထက်ပိုပြီးလူတွေကိုအကျိုးပြုချင်တဲ့စီမံခန့်ခွဲမှုခေါင်းဆောင်မှုနေရာတွေယူချင်တဲ့ဆိုရင်တော့ human scale ပါရှိဖို့လိုလာပါတယ်။လူတွေနဲ့တွဲဖက်အလုပ်လုပ်တာလူတွေကိုလှုံ့ဆော်တာဆွဲဆောင်စည်းရုံးတာတိမ့်သွင်းတာစတဲ့အရေးအသွေးတွေရှိရပါမယ်။တယောက်ယောက်ကပေးထားလို့ရာထူးရနေရင်တော့အဲ့ဒီအရေးအသွေးအားနဲ့ရင်အလုပ်မှာအောင်မြင်နိုင်ပါဘူး။အဲ့ဒီလိုလူတွေနဲ့အလုံလုံနိုင်စွမ်းလူတွေကိုစီမံခန့်ခွဲနိုင်စွမ်းရှိဖို့ကဘာလို့လဲဆိုရင်တော့ကိုချင်းစာစိတ်ရှိဖို့လိုပါတယ်။ကျွန်တော်တို့တွေအလုံမှာဘာလို့အငင်းပွားမှုတွေ conflict တွေဖြစ်တယ်လဲ။ကိုယ့်ဘက်တစ်ဖက်သေးကိုကြည့်လို့ဖြစ်ကြတာပါ။ငါမှန်တယ်သူမားတယ်ဆိုရင်ရှူတော့မှာပဲနေပြီသူဘလို့တွေးလဲသူဘာလို့ဒီလိုပြောလဲကျွန်တော်တို့မတွေးကြပါဘူးလူငယ်လေးတယောက်သူ့မှာအိုင်ဒီယာရှိတယ်အရင်အနည်းမရှိဘူးအဲ့ဒီမှာအောင်မြင်ပြီးသားလုပ်ငန်းရှင်တယောက်စီတွားတွေ့တယ်သူတွေးတာကသူဘလို့အကောင်းဆုံးတင်ပြမယ်ပြည့်ပြည့်စုံစုံရှင်းပြမယ်ပေါ့ဒါပေမဲ့တစ်ဖက်ကလုပ်ငန်းရှင်ကြီးအချိန်တနာရီလောက်ပေးပြီးနားမထောင်နိုင်ဘူးအဲ့ဒါကိုအရှိကြီးလာရှင်းပြနေတဲ့အခါဆက်စားခြင်း3မိနစ်လောက်မှာကိုသဘောကောင်းတဲ့သူဆိုမင်းမြန်မြန်ပြောလို့တတိပေးလိုက်မယ်။စိတ်မရှိတဲ့သူဆိုရင်တော့ရပြီရပြီပြန်ဆက်သွယ်လိုက်မယ်ဆိုပြီးရင်ရင်ကျိကျိနင့်လိုက်ပါလိမ့်မယ်။ကိုကိုဝန်ထမ်းကကလန်းကစန်းလုပ်တယ်။ကျွန်တော်တို့ဘာတွေးလဲ။အေးအေးယူဖို့စီကန်းကင်ဖို့ပဲတွေးတယ်။သူဘာလို့မကြင်မနက်ဖြစ်နေတာလဲမစင်စားကြဘူး။ဒီတော့ကိုရှိတော့မတက်သားလို့ငြိမ်နေပေမဲ့ကိုယ်ကိုရရောက်ရောလှုပ်ချင်ရလှုပ်ကြရောဒါကြောင့်တခြားဘက်ကမတွေးပဲကိုတစ်ဖက်သေးပဲကြည်နေမယ်ဆိုရင်ကျွန်တော်တို့ဘလို့မှညီနိုင်လို့မရဘူးစီးရုံလို့မရဘူးဒီလိုပဲလွှမ်းမိုးလို့လည်းမရဘူးဒီတော့ဘလို့ကြီးကျယ်တဲ့အလုံမျိုးပုံမှလည်းလုံနိုင်မှာမဟုတ်ဘူးဒါဆိုကိုချင်းစာတရားအားကောင်းလာအောင်ဘလို့လုပ်ရမလဲလူတစ်ယောက်နဲ့တစ်ယောက်တော့မတူကြဘူးကြီးပြင့်လာတဲ့အတိုင်းအဝိုင်းဘဝပေးအချိန်ပေါ်မူတည်ပြီးတချို့ကကိုချင်းစာတတ်တယ်တချို့ကျတော့တကူကောင်းဆန်နေပေါ့အကောင်းဆုံးအကြံဉာဏ်တစ်ခုပေးရရင်တော့ကိုချင်းစာတတ်ခြင်းရင်ရတာစားပြီးဖတ်ပါဆိုတာပါပဲရှေးစပီးယားကပြောပို့ပါတယ်ဘဝဆိုတာဇက်ကုံတစ်ခုဖြစ်ပြီးကျွန်တော်တို့လူသားတွေကတော့အဲ့ဒီဇက်ကုံပေါ်ကဇက်ဆောင်နေပါတဲ့တိတ်မှန်တဲ့စကားပါအဲ့ဒီလိုကိုရိုင်းကဇက်ဆောင်တယောက်ဖြစ်တော့ကျွန်တော်တို့တွေဟာကိုယ်ဇက်ကောင်အကြောင်းပဲကိုသိပါတယ်တခြားဇက်ကောင်အကြောင်းတွေကျွန်တော်တို့မသိကြဘူးဒီကအထင်တွေလွဲတယ်အမြင်တွေမှားတယ်အပြစ်တွေတင်မိတယ်အငင်းတွေပွားကြတယ် Facebook မှာဖြစ်တတ်တာလေးတစ်ခုနဲ့ဥပမာပေးပါမယ်ကိုတင်ချာရေးထားတဲ့ post တစ်ခုကိုလူတစ်ယောက်ကဟဟလုပ်သွားတယ်ဆိုပါတော့အမှန်ကသူလောင်ကျွလို့လောက်တာမဟုတ်ဘူးမှားနေမိတာသူဟာသူလဲမှားနေမိတာမသိဘူးကိုဘကကြည့်တော့လေဒီလူငါ့ကိုလောင်သွားတယ်ပေါ့အထင်တွေလွဲတယ်ကိုကမက်ဆေ့ပို့လိုက်တယ်စင်းဖြစ်သွားတယ် reply မပြန်ဘူးမပြန်ရကောင်းလားဆိုပြီးစိတ်တူတယ်တစ်ဖက်မှာကြတော့ကားမောင်းနေတော့မှုမပြန်နိုင်တာအစည်းအဝေးထဲရောက်နေလို့ပြန်မယ်လို့ခါမှအရေးပေါ်ကိစ္စပေါ်လာလို့ဒါမျိုးတွေဖြစ်နိုင်တယ်ချိန်ထားတာကိုလာနေတယ်လမ်းမှာကပြတ်သွားတယ်ဖြစ်ချင်တော့ဖုံးအားကလည်းကုန်နေပြီပါဝါဘန့်ကလည်းပါမလာဘူးဒီဘက်ကကြတော့စောင့်နေရတာကြာပြီဖုန်းကလည်းဆက်မရဘူး
ဒီလိုငါ့ကိုမလေးစားဘူးဆိုပြီးစိတ်တုန်နေရပေါ့ဟိုကလူကြတော့လဲသူ့ဒုက္ခနဲ့သူကိုယ်တိုင်ပါဝင်ကပြနေရတဲ့ဇက်ဆောင်တွေကတယောက်နဲ့တယောက်နားမလည်နိုင်ကြပဲအငင်းပွားနေအထင်လွဲနေကြပေမဲ့အဲ့ဒီဇက်ကောင်တယောက်ချင်းစီရဲ့ဖြစ်ပျက်တွေကိုဘေးကနေမြင်နေရတဲ့သူကတော့အကုန်သိတယ်ဘာလို့ဟာဟာနေမိတာလဲဘာလို့စံမပြန်တာလဲဘာလို့နောက်ကျတာလဲသိတယ်လို့ဒီလူဘာလို့စိတ်တုန်နေတာလဲသူ့ကိုမလေးစားဘူးဘာလို့ထင်နေတာလဲဆိုတာတွေလည်းသဘောပေါက်တယ်တကယ်တော့ရတာစားပြီးဝတ္ထုဖတ်တယ်ဆိုတာအဲ့ဒါပါပဲအဖြစ်အပျက်တွေကိုဘေးလူအနေနဲ့ကြည်နေရပါကြည်ပါများလာတဲ့အခါလူတွေရဲ့အကြောင်းကိုပိုသိလာတယ်ခံစားချက်တွေကိုနားလည်ပြီးတက်လာတယ်တစ်ဖက်ရဲ့အခြေအနေကိုထည့်တွေးပြီးတက်လာတယ်ဒုက္ခလာစားတူးတောင်းနေတဲ့အလုံးသမားတွေရဲ့အနေအထားကိုသိတယ်လို့တစ်ထည့်ရဲ့အခက်အခဲကိုလည်းမြင်လာတယ်ဇလန်းထဲမှာအလုံးရဲ့အချင်းလွှဲမှုကိုခံလိုက်ရတဲ့သူဟာတကယ်တမ်းအပြစ်ရှိတာမဟုတ်ဘူးဆိုတာကိုသိလာတယ်။အကျိုးဆက်အနေနဲ့လက်တွေ့ဘဝမှာလည်းနှီးနှိုင်းဆောင်ရွက်တတ်သူ၊ဂရုစိုက်တတ်သူ၊နားလည်ပြီးတတ်သူ၊စီယုံပြောဆိုတတ်သူဖြစ်လာတယ်။ဝတ္ထုတအုပ်ဖတ်လိုက်လို့ဘာတည်သွားသလဲဆိုပြန်ပြောစရာနည်းနည်းပဲရှိပါတယ်။ဒါပေမဲ့ဖတ်ပါများလာတဲ့အခါမှာတော့အကျိုးကျေးဇူးတွေရလာပါလိမ့်မယ်။ Human scale မြင်ချင်းရင်ကိုကျင်းစာတက်ချင်ရင်လည်းရတာစားပြီးမြများဖတ်ချင်းကအလုတ်ဖြစ်တဲ့နီလန်ကောင်းတစ်ခုဖြစ်ပါတယ်။အောင်မြင်သူတော်တော်များများရဲ့စာအုပ်စဉ်ကိုကြွားကြည့်ပါ။ရတာစားပြီးတွေကနေရာတော်တော်များများယူထားတာကိုတွေ့ရပါလိမ့်မယ်။ဒါကြောင့်ဘဝမှာအောင်မြင်ခြင်းရင်တစ်ဖက်ကိုထည့်တွေးတတ်တဲ့အလေးအချက်မွေးပါ။အဲ့ဒီအလေးအချက်ရလာဖို့ရတာစားပြီးဖတ်ပါ။ဒါပါပဲ။အခုဖတ်ပြခဲ့တာကတော့ဒေါက်တာဖြူသည်ဟာရဲ့ပျော်ရွှင်ပါစေဆောင်းပါတဲ့ကစာအုပ်ထဲကကိုချင်းစာတတ်ပါစေဆိုတဲ့ဆောင်းပါလေးဖြစ်ပါတယ်ကျေးဇူးတင်ပါတယ်